ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ပြည်သူ့ကျမရဲ့ဌာနဒေသနာဆေးပေးခန်းတွေကိုခွေးရွက်ရကကာွယ်ဆေးအလုံးလောက်မฉပေးနိုင်သေးဘူးလို့တိုင်းချမကြီးဦးစည်းဌာနရဲ့တိုးချက်ကာွယ်ဆေးကူဆက်ဌာနကပြောပါရယ်သူဇာလင်းတဲ့တွင်ပြပူထားပါရယ်ရှင်ရန်ကုန်တိုင်းချမကြီးဦးစည်းဌာနတိုးချက်ကာွယ်ဆေးကူဆက်ဌာနကလည်းရန်ကုန်တိုင်းအတွင်းမှာရှိတဲ့နေအိမ်ပေါင်း53နေအိမ်ကိုခွေးရွက်ရကကာွယ်ဆေးက တနစ်ကိုအလုံးပေါင်း3000နီးပါးချပေးနေတာဖြစ်တယ်လို့ပြောပါရတယ်။လက်ရှိမှာတော့ပြည်သူတွေအနေနဲ့ခွေးကြိုက်ခံရတဲ့တွေများလာပြီ။ခွေးဥရောကကာကွယ်စည်းအထိုးများလာတာတွေကြောင့်ပြည်သူတွေအတွက်လိုအပ်တဲ့ခွေးဥရောကကာကွယ်စည်းကိုအပြည့်အဝမချပေးနိုင်တာဖြစ်တယ်လို့တိုးချက်ကာကွယ်စည်းကူဆက်ယောဂဌာနရဲ့အဖွဲ့ခေါင်းဆောင်ဆရာဝန်ကပြောပါရတယ်။စည်းုံနေတဲ့ထားကျွန်တော်ဒေတာနာတွေပေါ့နော်။ဒေတာနာတွေမှာကျွန်တော်ပြက်လက်မှုတွေရှိနေပါတယ်။အခုဆိုရင်ဥမ္မာပြောရင်ကျွန်တော်ကဒီမြောက်ကလာပေါ့နော်။မြောက်ကလာမှာဆိုလို့ရှိရင်လေကျွန်တော်က ရောက်လာမျိုးเนี่ยเจซูเจมัยธุรกรรมมาแล้วเราก็ดิซีเปลี่ยนละမှုတွေရှင်းနေပါ။ဟောကဒီမျိုးမျိုးတိုင်းတွင်းနေပေါ့เนาะဒီတန်းနိုင်มาလဲကျွန်တော်ก็ပြောင်းละမှုတွေရှင်းနေပါတယ်ဟုတ်။ပြောင်းละမှုရှိရဲ့ဆိုတာကတော့အခုကျွန်တော်ก็ဒီလုံးဝကြီးပေါ့เนาะအကောင်လုံး0ကြီးပြသွားတာမျိုးတော့မဟုတ်ပါဘူးခင်ဗျနေရာတိုင်းမှာလိဟောကျွန်တော်ก็ဒီပြောင်းละပြောင်းละမှုကိုအချိန်အာလာအနေနဲ့ပြောရဲဆိုလို့ရှိရင်တော့ကျွန်တော်ก็ပြီးခဲ့တဲ့နှစ်ကနေ November December มาပေါ့เนาะเนาะ November December ကဒီ January February March ပေါ့เนาะ တိုင်းကျမ ాయి ဦးစည်းထဏကနေဗဟုအင့်မြို့နယ်စေယုံတွေကလည်းပြီးခရိုင်အဆင့်စေယုံတွေဖြစ်တဲ့အွှေပိုင်းစေယုံနောက်ပိုင်းစေယုံတက်ကတော်များစေယုံလှိုင်းတားယာစေယုံနဲ့မင်္ဂလာတောင်စေယုံဆာရှိတဲ့စေယုံတွေနဲ့ဒေသန္တရဆေးပိကန်းတွေကိုခွေးယောဂကာကွယ်ဆေးတွေฉပေးနေတာပါနောက်ပြင်အဲ့ဒီမြို့နယ်တွေကလှိုင်းတားယာမြို့နယ်နဲ့စတန်လင်းမြို့နယ်ကတော့ခွေးကြိုက်ခံရသူအများဆုံးဖြစ်ပြီးခွေးယောဂကာကွယ်ဆေးထိုးတဲ့သူအများဆုံးဆိုင်င်းမှာပါဝင်နေတယ်လို့ပြောပါတယ် ဒါကြောင့်တိုင်းကျမ်းပါဥဒိထဏာနေနဲ့ခွေးကြိုက်ခံရတဲ့လူနာတွေရဲ့အစင်းကိုနေပြီးတော့ဘဟုအင့်ကူးဆက်ထဏာကိုအစင်းတင်ပြပြီးခွေးယောဂကာကွယ်ဆေးပိုမိုရရှိအောင်လှုံ့ဆောင်းသွားမယ်လို့ပြောပါရယ်။ဒီပြက်လန်းမှုနေပတ်သက်ပြီးတော့ကျွန်တော်ကဒီမျိုးနယ်တွေရဲ့ကျွန်တော်ဒီကနားကျုပ်ပေါ့နော်။နားကျုပ်နိုင်ကျွန်တော်ရရနိုင်အောင်ပေါ့။ကျွန်တော်ကျွန်တော်ကနေပြီးတော့ပေါ့နော်။ဘဟုအကူးဆက်ထဏာကိုကျွန်တော်ကဒီအစင်းတွေအတိအကျတင်ပြမယ်။ဒီပြက်လန်းမှုပြက်လန်းမှုဂျာထဲမှာပေါ့နော်။ဒီလူလူတွေကဒီအခက်အခဲမဖြစ်အောင်ပေါ့နော်။ အဲက <g binary> ျွန်တော်အနေနဲ့ကတော့ပထမဆုံးစင်ယင်းနေပေါ့เนาะစင်ယင်းတွေညာပြည့်စုမြဲညာတင်ပြမြဲမြင်ရပြီလို့ရှိရင်ကျွန်တော်အခက်ခဲကိုနေပြောမပြောကျွန်တော်ကဒီပို့နေပြောနေမှာကျွန်တော်ဘတ်ဂျက်ပို့ပြီးရအောင်ပေါ့เนาะကျွန်တော်ကဒီစင်ယင်းနေဒေတာတွေကိုねဒီခွဲခြမ်းစိတ်ဖြာပြီးတော့ကျွန်တော်ပြန်လဲရဖို့အတွက်တော့ကျွန်တော်တွေဆောင်ရွက်ပါမှာ young တိုင်းဒေသကြီးစစ်မှန်ဥတီထဏနာကိုရရှိလာတဲ့အစင်းတွေအရတော့2015ခုနှစ်မှာခွေးကြိုက်လူနာအယောက်3000 2000နီးပါးနဲ့2018ခုနှစ်စက်တင်ဘာလကုန်ထည့်စင်းတွေအရအယောက်3000နီးပါးကိုခွေးယူယူယောဂါကကွယ်ဆေးထိုးပေးနိုင်ခဲ့တယ်လို့ပြောပါရယ်ဂျမတူစာလင်းမှာ